နမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသနမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသနမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသရာဇဉ်တို့ရာဇသရာစုသူနိုင်သူစတို့ရောက်ပါနော်ရာဇသရာဇသရာကိုရာစုရာစုပြုမယ်သူနိုင်ဟိသူသူဗန္နဝဟိဘတ်တို့ကြောင့်ပါအဲ့တော့သူနိုင်ဟိသူကသူနိုင်ဟိသူကနိမိတ်မိမယ်ပေါ့ရာဇသရာဇသရာကိုရာစုရာစုပြုမယ်ဒါကာရိယပေါ့ဒါဆိုလို့ရှိရင်ဒီသုစင်မှာနိမိတ်ကာရိကာရိယ၃ခုစလုံးပါဝင်တယ်အာသုံးခုစလုံးပါဝင်ရပါတော့အဲ့ဒီအတွက်ကြောင့်ရှေ့သောကနေပြီးတော့သူဆွဲခေါ်တာမရှိဘူးပေါ့နော်ကဲဓမ္မိုက်တော်ဆုံးကတော့သုံးနဲ့ဆိုလိုက်ပါဦးတိမဖေရာဇသရာစုသူနံဟိတုစာသူနံဟိတုသူဝိပက်နံဝိပက်ဟိဝိပက်တို့ကြောင့်ရာဇသရာဇသတာဤရာစုရာစုအပြုသည်ဟောတိဖြစ်ဤစမဖြစ်သည်လည်းရှိသည်ဤရာစုသူရာစုနံရာစုဟိဟုသည်တိပါဖေရာတော်ခဏနဲ့နော်မမပြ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 မမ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 အဲ့တော့မမီးရေရှိတယ်ပဲအဲ့ဒါကလည်းပေါ့အဲ့တော့ဘာလဲဘာလဲမမလေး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 အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဟောသုံးတဲ့လေသုံးတဲ့တည်ပြီဆိုတော့ဒီစသရာလေးကိုတော့စမဖြစ်သေးလဲမဖြစ်သေးလဲရှိသေး၏လို့သူအနက်ပေးပါဦးနော်အဲ့တော့အဲ့ဒါလေးလည်းမှတ်ထားကြောက်အဲ့တော့ရာဇသကိုတော့ရာဇသရာတစ်ခုလုံးဆိုတာသိတော့အောင်သူကာရီကိုတပ်ဘတ်သေးဝါရာဇသတ္တသာလို့ဖွင့်သွားတယ်နော်ရာစုကိုတော့ကာရီယကိုတော့ရာစုအာတေသောဟောတိဆိုပြီးတော့ကာရီယဖွင့်ပြတယ်ပြီးတဲ့အချိန်ကျမှနိမေကိုသူနိုင်ဟိတုကိုသူနိုင်အိစေတေသူလို့သူပြတယ်အဲ့တော့ရာစုသူရာစုသူရာစုနံရာစုသူရာစုနံရာစုဟိရာစုဘိပေါ့ရာစုသူရာစုနံရာစုဟိရာစုဘိသူဝိဘတ်နံဝိဘတ်ဟိဘတ်ကိုဒီတိုင်းပဲပြသွားပါတော့။သူနိုင်သူဒီကိမန်တံရာဇာသူနိုင်ရေမဟုတ်ဘူးဆိုလို့ရှိရင်တော့ရာဇာလို့သူနိုင်ရေတရာမပါဘူးဆိုလို့ရှိရင်တော့ရာစုပြုလို့မရပါဘူးလို့ပြော။စက္ကဟနမဝဒါရဏထံစက္ကဟနံအဝဒါရဏထံသတ္တရာအဝဒါရဏအနေရှိပါတယ်လို့ပြော။အဲတော့ရာဇေသူဆိုလို့ရှိရင်ဒီသူကရာဒီသူကရာစုပြုတယ်ဆိုလို့ရှိရင်ရာစုနေနဲ့မရှိဘူးဆိုလို့ရှိရင်ဒီအပြုကတားမြင့်တာဒီစသရာကတားမြင့်တာပဲပေါ့အဲ့တော့တမိုင်းတော်ဆုံးရတော့အဲ့လိုစသရာအဝဒါရဏမှာရှိတာဘယ်နှခုရှိတယ်အဝဒါရဏ3ခုအဝဒါရဏဘယ်နှခုရှိရော2ခုပါဗျာဟုတ်3ခုပါဗျာအ3ခုကပါလေတမိုင်းနေဆာရဲ့အနေဆာအတန်တားရဲ့အဲ့ဒါတမိုင်းဝါသရာအိုးတိမတယ်မဒါဝိဘောဓိကဝိပါဒနဲ့ဆိုလို့ရှိရင်နေစာအနေစာအတန္တဝီတီဆိုပြီးတော့သုံးမျိုးရှိတယ်ပေါ့နော်အဲ့တော့စသရာမှာကြာလို့ရှိရင်တော့နှစ်မျိုးရှိတယ်တမိုင်းနှစ်မျိုးပါလဲတင်ပါဗျာတမျိုးနှစ်မျိုးပါလဲဆိုတော့ခိုင်မြဲစေတာရဲ့ပြစ်တာနဲ့
တားမြင့်တာရဲ့လို့နှစ်မျိုးရှိတယ်။အာခိုင်မြဲတာကိုကြတော့ဘာလို့ခေါ်လဲဆိုလို့ရှိရင်တန်နေဌာနတန်နေဌာနတန်နေဌာနမတန်နေဌာနဝဒါရဏအ내ပေါ့နော်တားမြင့်တာကြတော့နိဝတာပနာနိဝတာပနာဘဝဒါရဏပေါ့နော်ဘဝဒါရဏအဲ့တော့ဒါဆိုလို့ရှိရင်ဒါသူရာဇုသူလို့မလုတ်ပါနဲ့လို့ပြောသလိုပဲပေါ့နော်သူပြရုပ်ထုတ်လိုက်တာရာဇေသူလို့ဖြစ်နေတယ်ဆိုတော့သူ့သုတ်ကပြုတဲ့ရာဇုနဲ့မပြဘူးဆိုလို့ရှိရင်ဒါတကယ်လို့သာဒီနေရာမှာရာဇုသူလို့ပြတယ်ဆိုလို့ရှိရင်တော့ဒီအဝဒါရဏဟာခိုင်မြဲစေတဲ့အဝဒါရဏဖြစ်သွားအောင်ပေါ့အခုကသူ့အပြုမဟုတ်ပဲနဲ့တခြားပြုပြပြီဆိုတာနဲ့ဒီအဝဒါရဏဟာတားမြင့်တဲ့အဝနိဝတ္တမနာအဝဒါရဏဖြစ်သွားပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါနိဝတ္တမနာအဝဒါရဏနဲ့ရှိတယ်ဆိုတာသိသွားပါအဲ့ဒီအ내အားလျော်တာပဲဆရာတော်ကစတရာအ내ပေးတဲ့အခါမှာစမဖြစ်သေးလဲရှိသေး၏လို့အ내ပေးတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတစ်ခေါက်ဖတ်ပြမယ်ရာဇသရာဇုသူနိုင်သူစာသဘတ်ဒေဝရာဇသတ္တသရာဇုအာတိသောဟောတိသူနိုင်အိစေတေသူရာဇုသူရာဇုနံရာဇုဟိရာဇုဘီသူနိုင်သူတိကိမန့်ထံရာဇာစကဏမဝဓာရဏထံရာဇေသူရာဇာနံရာဇေဟိရာဇေဘီသမိုင်းတော်မြတ်စပဲဒီမဗျာအဲစူပါဦးဒီမဗျာရာဇတရာဇုသူနေဟိသူစသဘတ်ဒေဝရာဇတတတရာဇုအာဒေသောဟောတိသူနေဟိအိစေတေသူရာဇုသူရာဇုနံရာဇုဟိရာဇုဘိသူနေဟိသူတိကိမတ်ထံရာဇာစက္ကဟနမဝဓာရဏထံရာဇေတုရာဇာနံရာဇေဟိရာဇေဘိပါဗျာတမိုက်တော်နေတော့တစ်ခေါက်ဆိုလိုက်ပါအောင်တင်မဗျာရာဇတရာဇုတုနံဟိတုစတပ္ပတိဝရာဇတတသဘာစုအာတေတောဟောတိတုနံဟိအိစေတေတုရာဇုတုရာဇုနံရာဇုဟိရာဇုဘိတုနံဟိတုတိကိမတ်ထံရာဇာစကဟနမဝဒါရဏေထံရာဇေတုရာဇာနံရာဇေဟိရာဇေဘိပါဗျာရာဇေဘိပါအဲ့တော့ဒါကတော့အ내ကတော့လွယ်ပါတယ်ပေါ့ဝိုဒီရောသုံးတဲ့ရောတပ္ပတေဝရာဇတတသရာဇတရိုက်တစ်ခုလုံးကိုအာရာဇုအာတေသောဟောတိရာဇုပြုမယ်တဲ့ဘာနိမေနှောင်းတဲ့အခါမှာတော့သူနိုင်အိစေတေသူသူဘနိုင်ဘဟိဘတို့နှောင်းတဲ့အခါမှာပေါ့အဲ့တော့ဒါဆိုလို့ရှိရင်ရာဇုသူဟာရာဇတီမဲ့အာနောက်တကသူဝိပတ်သက်မဲ့အဲဒီသုံးနဲ့ဒီရာဇကိုရာဇုပြုမဲ့ပေါ့ရာဇုပြုမဲ့အဲ့ဒါပြီးပြီဆိုလို့ရှိရင်နောက်သူဝိပတ်ကြောင့်အာဒီကပြုမဲ့ဆိုလို့ရှိရင်တော့ရာဇုသူဖြစ်ရပေါ့ကဲဓမ္မိုက်တော်ဆုံးတော့ရာဇုသူဆိုလိုက်ပါအောင်ဓမ္မဖေရရာဇုသူကိုရာဇုလိန်ဟမ်ရာဇုသူကိုရာဇလိန်တီတောပင်းဝနတို့နိုင်ဟူ၍အနပေးသောကြောင့်ဩကာတိတတ္တမိဟူသောသို့ဖြင့်ဩကာတာအနန္နိုင်တတ္တမိဤဘဟုဝသူဝိပတ္တရာဇတရာစုသူနံဟိသူစာဟူသောသို့ဖြင့်နောက်သူဝိပတ်နှောင်းသောကြောင့်ရာဇတတာဤအစိတ်ဖြစ်သောအာကုရာဇကိုရာစုပြုလို့ဆိုရမယ်နော်ဗျာရာဇကိုရာဇတတာဤတစ်ခုလို့ရာစုပြုတင်မပြသူနဲ့ဟိသူစာဟူသောသူဖြင့်နောက်သူဘက်နောက်သောကြောင့်ရှေးဥဒရာကိုဥတီကရာစုသူကပြီးပါဗျာရာစုသူကပြီးဓမ္မတော်မြတ်စေဘယ်ကရာစုနံတင်မပြရာစုနံအဲရာစုနံကိုရာဇလိန်တီစတုတ်တီဘဟုဝနံဝိဘက်သက်နံဝိဘက်သက်ပြီးတော့ရာဇတရာစုသူနဲ့ဟိသူစာဟူသောတို့ဖြင့်အဲရာဇကိုနောက်နေဝိဘဲကြောင့်ရာဇကိုရာဇုပြုရာဇုပြုပြီးတော့သူနဲ့ဟိသူစာတို့ဖြင့်နေဝိဘဲကြောင့်ဥကိုဥဒီကပြုရာဇုနံကပြီးပါဗျာရာဇုနံကပြီးပေါ့အဲ့တော့ရာဇုဟိရာဇုပြီးတဲ့ဒါဟိဘသက်ပြီးရာဇုပြုပြီးတော့ရာဇုဥကိုဥဒီကပြုပေါ့နော်ဒါဟိကိုပြီးပြုပဲဆိုတော့ဒါမဆိုတော့ပါဘူးပေါ့နော်ရာဇုဟိရာဇုပိအဲ့တော့ရာဇသရာကြီးတစ်ခုလုံးကိုရာဇုပြုတယ်ပေါ့အဲ့တော့ရာဇနဲ့ရာဇုပဲ क्वे တယ်ဆိုပြီးတော့ဇာယိစိတ်အာကိုဥပြုတာဘူးတော့လုံးလို့မရဘူးပေါ့သုတ်စင်မာကိုကရာဇသလို့ပြောတဲ့အတွက်ကြောင့်ရာဇသရာကြီးတစ်ခုလုံးကိုလို့ပြောတဲ့အတွက်ကြောင့်အဲ့တော့အဲ့ဒီဟာတော့ရာဇုဖြစ်ရင်ပြီးရောလို့တော့မရဘူးပေါ့နော်အဲ့တော့သတ္တရာကအဝဒါရဏနဲ့ရှိပါတယ်တဲ့အဲ့တော့အဝဒါရဏမရှိပါ
လက်ရှိပါတယ်ဆိုလို့ရှိရင်တော့ဒီရာဇေတုကိုသာဒီစသရာရဲ့သယုတ်ကိုစသရာရဲ့အဓိပ္ပာယ်ကိုပေါ်လွင်ပြီးတော့တက်မယ်ဆိုတွက်မယ်ဆိုလို့ရှိရင်ရာဇေတုကိုရာဇလေတိသူဝိပတ်တဲ့ရာဇသရာဇုတုနိုင်သူစာဟုသောသို့ဖြင့်နောက်သူပတ်ကြောင့်ရာဇသရာကိုရာဇုပြုသင့်တော်လဲစသရာကတမ်းမြန်ထားသောကြောင့်မပြုရအဲ့တော့နောက်သူပတ်ကြောင့်ဇာယိစိတ်အကိုအေပြုသူသွားကတော့အေပြုသောသို့ဖြင့်နောက်သူပတ်ကြောင့်ဇာယိစိတ်အကိုအေပြုတယ်ဆိုလို့ရှိရင်ရာဇေတုဖြစ်မှာပေါ့နော်အဲ့တော့ဒါကတော့အာမဆိုတော့ပါဘူးဦးဇင်းတို့အာသူသွားကတော့အေသူနိုင်သူစာတို့ဒီသို့တွေကဒီပိသားတွေပဲဆိုတော့ဒီရုပ်တွေမတွေ့တော့ပါဘူးနော်အဲ့တော့ဒီဒီသို့ဒီရာဇသရာတစ်ခုလုံးကိုရာဇုပြုတယ်ပေါ့ဒါပေမဲ့စသရာကလည်းပြန်ပြီးတော့တားမြစ်တာရှိတဲ့အတွက်ကြောင့်အမြဲတမ်းတော့ပြုမှာမဟုတ်ဘူးလို့ထင်တာပေါ့နော်အဲ့တော့ဒါအဲ့တော့အခြေပြုမှာလည်းစသရာကတားမြစ်ထားသောကြောင့်ပုရိသေသူစသည်ကဲ့သို့ရာဇေသူရာဇာနဲ့ရာဇေဟုလည်းရုပ်ရှိပါသေးတယ်ပေါ့အဲ့တော့ဒီလိုကအမြဲတမ်းရှိနေတာမဟုတ်ဘူးပေါ့ရာဇသတ္တသာသူနိုင်သူစာအဲ့တော့ရူပသတိမှာရူပသတိမှာတော့စသတာအဝဓာရဏလို့သူမပြောအဲဝိကတ်ဝိကတ်နဲ့သူတော့ဝိကတ်အနဲ့ဝိကပနထဝိကပနထဝိကတ်နဲ့ရှိတယ်လို့ပြောပါဘောနော်အာရူပသတိမှာကျတော့ဒီစသတာကိုအာစမဖြစ်သည်လဲရှိသည်ဤဆိုတဲ့နေရာမှာတကယ်တမ်းကြလို့ရှိရင်တော့ဒီမှာဆိုလို့ရှိရင်စအချို့ဆိုတဲ့သဘောဖြစ်သွားအောင်ပေါ့အချို့ပေါ့အဲ့တော့ရာဇုပြူတာလည်းရှိမယ်မပြူတာလည်းရှိမယ်အဲ့တော့ဝါဝါအချို့အာဝါအချို့လို့ပြီးတယ်ဆိုလို့ရှိရင်ဒါဝိကတ်အနေရှိတယ်လို့ပြောတယ်လို့ဒီမှာလည်းပဲဒီစသတာဝိကတ်ပနအနေရှိတယ်လို့ပြတော့နော်အဲ့တော့တူတူပါပဲဟိုကတော့ဟိုစသတာကိုတားမြင်တယ်လို့နောက်ဆုံးရလက်ကတော့တူတူပဲအာတူတူပဲပေါ့နော်အဲ့တော့ယူဆကကစီကတော့အဝဒရဏအနေရှိတယ်မလုပ်ပါနဲ့လို့ပြောစသတာဝိကတ်ပနဝိကတ်အနေရှိတယ်လို့ပြောရာဇုပြူတာလည်းရှိတယ်မပြူတာလည်းရှိတယ်ဆိုတော့အဲ့တော့မပြုတ်ဘူးဆိုလို့ရှိရင်တော့သူနိုင်သူစတို့တော့တရားတော့ဒီရုပ်ကိုတွက်ပြတာဒီရုပ်ကိုတွက်ပြတာပါဘောနော်ရာဇုဟိရာဇုပိရာဇေဟိရာဇေပိသူသွားကတော့အင်းအဲ့တော့ဒါဆိုလို့ရှိရင်ဒီမှာတော့ရူပသတိအနေနဲ့ဟိုထုထွေမရှိဘူးဘောနော်စသရာဟိုပဲဒီမှာအဝဒါရဏကိုဝိကပနအနေရှိတယ်လို့ရူပသတိရဲ့ယူဆတယ်ဒီတစ်ချက်ကိုမှန်ရပါပြီဘောနော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရှေ့ကိုသွားအောင်ပေါ့နော်သဗ္ဗတိမန့်သေးဝါသဗ္ဗတိမန့်သေးဝါအဲ့တော့ဓမ္မတုစုရင်တော့သုံးနဲ့ဆိုလိုက်ပါဦးသဗ္ဗတိမန့်သေးဝါဒီမှာဖေဟာသဗ္ဗတိမန့်သေးဝါသူနံဟိတုသူဝိပတ်နံဝိပတ်ဟိဝိပတ်တို့ကြောင့်သဗ္ဗတအလုံးစုံသောဣမတဣမတတာဣเอเออปุติวาวิกัตอาภิโหติภิอิเอตุเอตันเอตานะเอหิหุติติบาเพียอะแล้วดาสรุปရှင်ตะไบไอ้ที่ต้นเนี่ยโอจิไปแล้วตัปปัตติมันเทวาကိုปุ๊บဖြတ်ปุ๊บคွဲတယ်ဘယ်လိုปุ๊บဖြတ်มาตัปปัตตะอิมัตตะเอวาပါเพียเออมาตัปปัตตะอิมัตตะเอเอวาตัปปัตตะไม่ยีတော့บ่เนาะตัปปัตตะနောက်တခါဣမန္တာဣမန္တာနောက်တခါအေဝါပေါ့နော်အဲ့လိုအဲ့တော့ဒါဆိုလို့ရှင်အဒီသဗ္ဗတိမန္တေဝါမှာနိမိတ်ကာရီကာရီယခွဲစားပါဦးတမိုင်နိမိတ်ကဣမန္တာပါဗျာတမိုင်နိမိတ်ကဣမန္တာဖြစ်မလားကြောက်လို့ပေးတာမှာမဟုတ်ဘူးဟုတ်မှာပါလုံးစုံတော့နော်အဲအဝမပါဘူးလေရှင်ဖေ။အဲ့ဒါဆိုဟောမပါဘူးလေ။ဒီမိတ်မပါဘူးလေဖေ။အဲ့ဒီမိတ်မပါလည်းမပါဘူးပေါ့။တင်မတင်မ။အထက်ခွဲရမှာလားဖေ။ဟင်ခွဲရမှာပေါ့နော်။ဣမကာရီလေဖေ။အေရကာရီရပါဖေ။သဗ္ဗသရောတမိုင်။အဲ့ဒါကာရီနှစ်ခုလားဖေ။ तू ကဝိသေသနာဝိသေသရပါလေ။ဣမသကို तू ကမလေးတစ်ခုတည်းမဟုတ်ဘူးဤလေးတစ်ခုတည်းမဟုတ်ဘူးအမမရှိနေတဲ့အစိအလေးတည်းမဟုတ်ဘူးတစ်ခုလုံးကိုဘာလို့ပြောတော့ तू ကဣမန္တတည်းမပြည့်စုံလို့မလို့ပန္တရာဖြစ်ပေါ်ဖြစ်မှာဆိုတဲ့အတွက်ကြောင့်သဗ္ဗတ္တပါထက်ပြေးဆိုသဗ္ဗတ္တနဲ့ဣမန္တတည်းကာရီပဲပေါ့တင်မကာရီရပဲပေါ့နော်အေးဒီကာရီရဘာတော့ तू ကသူဒါကဒီအစင်မမြဲဘူးဆိုတာပြတာပေါ့အဲ့တော့ဒါဆိုလို့ရှိရင်နိမိတ်ကနိမိတ်မပါဘူးဒီဆုံးမှနိမိတ်ပါဘူးဆိုနိမိတ်ကဘယ်ကလိုက်လာမှာလဲဟိုလေရာဇတရာဇုတုဏဟိတုစာပါဗျာဒါဆိုလို့ရှိရင်လိုက်လာတဲ့ဟာဟိုပါ
လိုက်လာတဲ့ဟာကပေါ်ပြီးတော့ဒီတော့ရနိမိတ်ကာရီကာရီယဆိုရင်ဘယ်လိုဖြစ်မှာလဲတမိုင်းအနိမိတ်ကသူနံဟိတုပါဗျာကာရီယသပတ္တာအိမတ္တာပါဗျာကာရီယကအေးပေါ့အေးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ပါသွားကြည့်အောင်ပါနော်နိမိတ်အဲကာရီကိုသပတ္တာအိမတ္တာကိုသပတ်သေးဝအိမတ္တာအိမတ္တတ္တာဆိုပြီးတော့ကာရီကိုပြလိုက်တယ်ပြီးတော့မှအေကိုကြတော့အေကာရောဟောဒီကာရီပြလိုက်တယ်ပေါ့နော်အဲ့တော့ဝါဝါပေါ့နောက်တကဟိုလိုက်လာတဲ့နိမိတ်ကိုသူနိုင်ဟိသူကိုသူနိုင်အိစေတေသူလို့ပြလိုက်အဲ့တော့ဝါပါတဲ့အတွက်ကြောင့်ပြရုပ်ပြတဲ့အခါမှာတခါတည်းပဲအေသူအိမေသူဒီလိုနဲ့အေပြုတယ်ဆိုလို့ရှိရင်အေသူဖြစ်မယ်ဝါရမပြုဘူးဆိုလို့ရှိရင်အိမေသူဖြစ်မယ်လို့ပြပါအေသံအိမေသံအေဟိအေဘီအေဟိအေဘီအိမေဟိအိမေဘီအိမန်သေတိကိမန်ထံအိမသရာမဟုတ်ဘူးဆိုလို့ရှိရင်တော့ဒီသရာနဲ့အေမပြုဒီလိုနဲ့အေမပြုတ်နိုင်ပါဘူးလို့ပြောပါအေတေစုအေတေသံအေတေဟိအေတေဘီတဲ့အဲ့တော့ဘယ်တမိုင်းတော်မြတ်ဆရာတစ်ခေါက်ဆိုလိုက်ပါဦးဒီမှာဗျာသဗ္ဗတိမတ်တိဝါသဗ္ဗတိဝါဣမတတ္တတဧကာရောဟောတိဝါသူနံဟိအိစေတေတုအေတုဣမေတုဧတံဣမေတံဧဟိဧဘိဣမေဟိဣမေဘိဣမတ်တေတိကိမတ်ထံဧတေတုဧတေတံဧတေဟိဧတေဘိပါဗျာအဲဧတေဘိဓမ္မိုက်တော်မီကိုတစ်ခေါက်ဆိုပါဦးဓမ္မပါတပ္ပတိမတေဝတပ္ပတိဝဣမတတ္တတဧကာရောဟောတိဝသူနံဟိအိစေတေတုဧတုဣမေတုဧတံဣမေတံဧဟိဧဘိဣမေဟိဣမေဘိဣမတေတိကိမတ်ထံဧတေတုဧတေတံဧတေဟိဧတေဣဧတေဘိပါဗျာအဲ့ဒီလေအဲ့တော့ဒါဆိုလို့ရှိရင်အဲ့တော့ဒီသုတ်အဓိပ္ပာယ်ကိုမသွားခင်တစ်ချက်မေ့ကြည့်ပါဦးမယ်ဣမန်သမဣမန်သာဣမတတာဣဣမန်သာအဲ့တော့အာသဗ္ဗတိမန္တေဝသဗ္ဗတသဗ္ဗတဣမန္တအေလို့ပို့ဖြတ်တယ်ဆိုတော့ဣမန္တအဲ့တော့ဂိုင်းတဲ့လေးလည်းပြီးခဲ့ပြီဆိုတော့တမိုင်းတော်လင်းတော်ဣမန်ဣမသရာ၄ဘယ်နှမျိုးရှိမှာ၃ခု၃ခုလုံးခင်ဗျာ၃ခုလုံးနော်အဲ့တော့ဣမန္တဆိုလို့ချင်း၄ဘယ်နှမဖြစ်နိုင်နှစ်ပါးခင်ဗျာမာနဲ့ပါပုံလိန်နဲ့နှစ်ပုံလိန်နဲ့ပုံလေးနဲ့ပုံလေးပုံလေးနဲ့ပုံလေးဣမသန်ဆိုလို့ရှင်ဒါဣမသရာဘာဣမသရာဘာလေးဣမသန်ဆိုရင်ပုံလေးရောနှစ်ပုံလေးရောဖြစ်နိုင်တယ်ဟဲ့တမကြီးဘယ်လိုဖြစ်လို့ဣမသန်ပုံလေးရောဟုတ်ဟုတ်ဟုတ်အဋ္ဌိလေးဗျာအဋ္ဌိလေးအဲ့တော့ဣမဣမအဲ့ဒီမှာတော့အပြည့်စင်တယ်ဣမပေါ့နော်အဋ္ဌိလေးဒါဆိုရင်ဘာဝိဘတ်နံဝိဘတ်ဗျာနံဝိဘတ်ပေါ့နော်အဲ့တော့ဣမသန်လို့ပြတယ်ဆိုလို့ရှင်အဲ့တော့ဣမသန်မြင်တာနဲ့ဥစဉ်တော့ကဂိုင်းစင်ကြည့်ပြီးသားဆိုတော့ဂိုင်းစင်သိပြီးသားဆိုတော့ဒါအဋ္ဌိလေးလို့သိတယ်ဣမသလို့အာပြပြီးဆိုတာနဲ့အာဣမသလို့ပြပြီးဆိုတာနဲ့ပုံလေးနပုံလေးဆိုတာဥစဉ်တော့သိတယ်ပေါ့နော်အာအဲ့တော့ဣမန္တကပုံလင်းနဲ့ပုံလင်းမှာပါတာကိုဒါဣမသန်လို့ပြတယ်ဆိုလို့ရှင်ဒါအဋ္ဌိလေးလို့သိတယ်ပေါ့ကဲဒါဆိုလို့ရှင်အဲ့ဒီဟာကိုဣမန္တကိုဣမန္တနဲ့ဣမသန်နဲ့ကိုဦးဇင်းတို့ဒါကွဲပြီပေါ့နော်ဒါပုံလင်းနဲ့ပုံလေးဣမသန်ကကြတော့အဋ္ဌိလေးအဲ့တော့ဣမသန်ကရှေ့မှာတော့ဟာဣမသရာဤအဆုံးအာကိုဣပြုပြီးတော့ဣမိသန်လို့ဖြစ်မှာဣမိသန်လို့ဖြစ်မှာအဲ့ဒီဣအာနောက်တန်ပြူကြောင်းဣမသရာရဲ့ဟာမဟုတ်ဟိုဟာဣမိတ်တန်ပါလေဣမိတ်တန်သန်ဟွာသူကကြတော့သမေဘောက်တန်ပြူတာပေါ့အဲ့ဒီတန်ပြူကြောင်းဣမာရေဆုံးအာကိုဣပြူတယ်ဆိုတော့အဲ့ဒါဘာသူ့တို့ဣတိမာတမီဖြာဟာဣတိမာတမီအေတာဣမာတန်ပေါ့တကယ်တော့အေတာဣမာတန်ဣပေါ့အဲ့ဒီမှာ
ဧတာတရာဣမာတရာတို့ဤလို့ပြောတာအဲ့ဒီမှာဣမာသံလို့ပါအဲ့တော့အဲ့ဒီမှာတို့ကဣမာတရာကိုဣမာသံလို့အဋ္ဌိလေးပြခဲ့တယ်အဲ့တော့ဒီမှာကျတော့ဣမန္တလို့ပြတယ်ဆိုလို့ရှိရင်ဟိုမှာတို့ကဒါအဋ္ဌိမာသံမိသို့ဟာဘာလေးမှာစီစဉ်တယ်လဲဆိုလို့ရှိရင်အဋ္ဌိလေးမှာဗျာအဋ္ဌိလေးမှာစီစဉ်အဲ့တော့အဲ့ဒါကိုထောက်ဆတော့အဖြစ်ဒီသမ္ပတိမန္တေဝါမှာဣမန္တလို့သူပြတယ်ဆိုလို့ရှိရင်ဒါဒီဒီတော့ဟာဒီအေပြုရှိတာဒီအေပြုရှိတာဒီပုံလေးနပုံလေးမှာပဲရှိမယ်လို့သိရတော့တာပေါ့နော်အဲ့ဒါသူ့ရဲ့အခိုင်းစင်ကိုကြည့်ပြီးတော့ဣမတရာကိုသုတ်စင်အာသုတ်စင်အတုပြုတာကိုကြည့်ပြီးတော့ဒါဒီတော့ကဘယ်လေးမှာစီရင်လဲလို့ခွဲခြားသွားပါပေါ့နော်ကဲအဲ့ဒါရူပသတိကြမှာကြည့်အောင်ပေါ့နော်လောလောဆယ်ဣမန္တနဲ့ဣမာသံကိုသင်ပြီးသားကစ္စည်းထဲကနေပြီးတော့သင်ပြီးသားနံခဲစဉ်လဲခွဲခြားတယ်ခွဲခြားပြီးတော့လိန်ကိုသိတာပေါ့နော်အဲ့ရူပသတိကဘယ်လိုပြရလဲဆိုတာကိုပြီးမှကြည့်အောင်အဲ့တော့အေစုဆိုလို့ရှိရင်ဣမတိမဲနောက်တခါသူဝိပတ်သက်မဲအဲ့တော့ဒီသုတ်ကဣမသရာကြီးတစ်ခုလို့ကိုအေပြုမဲဆိုတော့ဘာမှလုပ်ဆရာမလို့ပေါ့နော်အေစုဖြစ်အောင်ပေါ့ကဲဓမ္မိုက်ဒွန်မြတ်စပဲအေစုတွေ့အောင်ဒီမှာဗျာအေသူကိုဣမလိန်ဒီဣမလိန်ဒီပြီးတော့သူဝိပတ်သက်သတ္တမိဘဟုကိုသူဝိပတ်သက်နည်းနည်းတော့သတ္တမိဘဟုလို့လို့လဲဦးဒီမှာဒီပါစေပါဗျာဘုံလားကြည့်ပါဦးသတ္တမိဘဟုကိုသူဝိပတ်သက်ပြီးကြရင်တပ္ပတိမတေဝါဟုသောတုတ်ဖြစ်နောက်သူဝိပတ်ကြောင့်ဣမတရာကိုเอบิวเอตุกาบี้บาเปียอุเซียนน่ะเปียนๆปี้เฉยတော့အတူတော့ကြိုက်ပါတယ်ဒါပေမဲ့သတ္တမိဘဟုကိုသူ့ဥပတ်ဒီလောက်လေးတော့လုံးမရပါတော့ကြာလို့ဒီမှာဒီမှာအဲအဲ့တော့ဓမ္မကြီးပဲဣမေသူဘာတွက်လိုက်ပါဦးဣမေသူဒီမှာဗျာဣမေသူကိုဣမလေဒီအဲသတ္တမိဘဟုကိုသူ့ဥပတ်သက်သူ့ဥပတ်သက်ပြီးတော့သူဟိသွားကာရောအေနဲ့เออตุหีตะก็รอหีตုံးพี่นาวตุวิเวจองอีมาอีอะကိုเอပြုอีเมตุกาပြီးပါဗျာอีเมตุกาပြီးသမိုင်းတော်စူးဝင်တော်ကเอသံတင်မဗျာเอသံကိုอีมาလိန်တီအဲဒုအားဟူ၍အနပ်ပေးသောကြောင့်တံပရဏိစတုတ်တိဟူသောတုံးဖြစ်တံပရဏအနိုင်စတုတ်တိဘဟုကိုနံဝိပတ်သက်တပတိမတိဝဟူသောတုတ်ဖြင့်နောင်နံဝိပတ်နောင်သောကြောင့်ဣမတတာကိုအေပြုတပတော်နံတန်တာနံဟူသောတုတ်ဖြင့်နံဝိပတ်ကိုတန်ပြုဧတံငါပြီးပါဗျာ။ဟုတ်ပါတော့နော်။ဧတံငါပြီးပေါ့နော်။အဲ့တော့ဣမေတံလည်းဟောဒီသူတပ္ပနာမနဲ့နာမိစနဲ့တပ္ပတော်နဲ့တပ္ပတော်နဲ့သန္တာနဲ့ဝင်ုံပဲပေါ့နော်တင်ပါဗျာအဲ့တော့ဣမေတံအကဲတမိုက်တော်ဆုမတော်ပဲဣမေတံပါဆိုလိုက်ပါဦးတင်ပါဗျာဣမေတံကိုဣမလိန်ဒီဒုအားဟူ၍အနပ်ပေးသောကြောင့်တံပရာနေစတုတ်တိဟူသောတုတ်ဖြစ်တံပရံအနတ်နိုင်စတုတ်တိဘဟုဝုံနံဝိပတ်သက်တပ္ပနာမနံနမိစဟုသောတုတ်ဖြင့်နောင်နံဝိပတ်နောင်သောကြောင့်ဣမတရာဤအစိတ်ဖြစ်သောအာကုအီပြုတပ္ပတော်နံတန်တာနံဟုသောတုတ်ဖြင့်နံဝိပတ်ကိုတန်ပြုဣမေသံကပြီးပါဗျာဣမေသံကညီဣမေသံကဒီအဲ့တော့အေဟိကတော့လွယ်ပါပြီဣမအေပြုပဲဆိုတော့အဲ့တော့ဒါအေဟိအေဘီမဆိုတော့ဘောနော်ဣမေဟိကလည်းဣမေသူကိုနိမေလို့ရတယ်ဣမေဘီကလည်းအာဣမေသူကိုနိမိပြီးတော့ဟိကိုဘီပြုပဲပေါ့နော်အဲ့တော့ဣမတရာမဟုတ်ဘူးဆိုလို့ရှိရင်တော့ဧတတို့လို့မှာဆိုလို့ရှိရင်တော့ဒီလိုအစီရင်မဝင်နိုင်ပါဘူးလို့ပြောပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါသဘတ်သူမန်တေဝါကိစီကပြောတာတော့အာဣမတရာဤတစ်ခုလုံးကိုအေပြုမယ်ဒါပေမဲ့အမြဲတမ်းတော့မဟုတ်ဘူးဆိုတာဝါနဲ့ပြထားပါပေါ့နော်အဲ့တော့အာဣမတရာအေပြုတာဘာလေးမှလဲလို့ဆိုတော့သူကိစီမှာပါတဲ့သုတ်စင်မှာပါတဲ့ဣမန္တကိုထောက်ဆောင်ပြီးတော့ဣမန္တရဲ့ရုပ်သွင်ဟာပုံလင်းပုံလင်းမှာပဲရှိတဲ့အတွက်ကြောင့်ဒီအေပြုဟာဒီအေပြုဟာပုံလင်းပုံလင်းမှာပဲဣမန္တကိုအေပြုမယ်လို့ဒီလိုမှတ်ရတယ်ပေါ့နော်အဲ့တော့မသဗ္ဗတိမန္တေဝါအဲ့တော့
သုံးနဲ့မှာဘာမှဆက်တော့အမှတ်ချက်မပါဘူးနော်အဲ့တော့ဒီမှာတပ္ပတိမတ်တိဝါတပ္ပတာဣမတ်တဧကရဟောတိဝါသူနဲ့အစ်စစ်တေသူဝါအစနေသူတဲ့အာပစ္ဆေယန္တာနေတေသာတပ္ပထာတိအာဝတ္တတော်အာနိဋ္ဌလေကသေဝိထဂဟနေနိဣမတ်တိတိတဲ့အဲ့တော့ဒါတပ္ပတိမတ်တိဝါသုံးပါပြတယ်သို့ပဲတပ္ပတိမတ်တိဝါမှာပြတယ်အစအမှတ်ချက်ပေါ့နော်အဲ့တော့ဒီကထာကမှတ်ရမှာပေါ့နော်ဒီကထာဒီအစပြောတာနဲ့သဘောသားအတူတူပါပဲအဲ့တော့ကြည့်လိုက်အောင်အာပိစယန္တာနေတေသာအာပိစယန္တာပုတ်ဖြင့်မညွန်ပြချင်းကြောင့်၎င်းတဲ့အဲ့တော့ရူပသီရိကတော့သူအဲ့ဒါကိုပဲအကြောင်းပြချက်အနေနဲ့သူအသုံးပြုပြီပေါ့နော်အဲအကြောင်းပြချက်အနေနဲ့သူအသုံးပြုတာအဲ့တော့အကြောင်းပြချက်1အာပိစယန္တာနေတေသာအာပိစယန္တာနေတေအာပိစယန္တာနေတေသာအာပိစယန္တာအနေတေသာပေါ့နော်အာပိစံတာပုဖြင့်ညွန်ပြချင်းကြောင့်၎င်းအကြောင်းပြချက်တစ်ခုသဗ္ဗထာတိသဗ္ဗထဟူ၍သဗ္ဗထဟူ၍အဝတ္တတော်မဆူအပ်သည်အဖြစ်ကြောင့်၎င်းတဲ့အဲ့တော့အကြောင်းပြချက်နှစ်ချက်ရပါပြီအာဣမန်သာဒီမှာဣမန်တိတိကိုဣမန်တိတိပေါ့နော်အဲ့တော့ဣမန်သာဣမန်သာဟူသောဣမန္တဣမန္တဟူသောဧတံဣဒရာတိတဲ့ဧတံဣဒရာတိအာနိဋ္ဌိလေကသဧဝဧထဘောနော်အာဣတိလေမဟုတ်သောအာနိဋ္ဌိလေကသဣတိလေမဟုတ်သောပုံလေနပုံလေဣမန္တရာဣမတရာကိုသာဣမတရာကိုသာအဲ့တော့ကိုလို့ပေးတယ်အာနိဋ္ဌိလေလေကသဧဝလေကသဧဝပါနော်အဋ္ဌိလေမဟုတ်သောပုံလေနှပုံလောနှပုံလေဣမတရာကိုသာဂဟနံယူချောင်းတရာတိတဲ့ဂဟနံယူချောင်းတရာတိတဲ့ဂဟနံယူချောင်းတရာတိအဲ့တော့ဒါဆိုလို့ရှိရင်ဒီဣမတရာကိုအာပိစံတာပုတ်နဲ့အာပိစံတာပုတ်ဖြင့်မညွန်ပြချင်းကြောင့်လည်းကောင်းသဗ္ဗထာဟုသုံးစင်၌သဗ္ဗထာဟုမဆူသောကြောင့်လည်းကောင်းမဆူသောကြောင့်အာနိဋ္ဌိအဋ္ဌိလေမဟုတ်ဘူးဆိုတော့အာသူ့တိုင်းဆိုလို့ရှိရင်တော့အဋ္ဌိလေမဟုတ်သောပုံလေနပုံလေဣမတရာကိုသာဤသို့၌ယူရပါမည်ဤသို့၌ယူရပါမည်နောက်တကဤသို့၌အေပြုပါသည်ပေါ့အဲ့တော့တမိုက်တော်ဆိုရင်တော့ဦးဇင်းတစ်ခေါက်ဆိုပြမယ်နော်အာဒီသဗ္ဗတိမန်သေးဝါတုံမှာဟိုမှာသဗ္ဗတိအာသူဘလို့မေးနိုင်လဲဆိုလို့ရှိရင်အာသဗ္ဗတိမန်သေးဝါ၌အေပြုသောဣမတတာအေပြုနိုင်သောဣမတတာကိုဖော်ပြပါဒါလည်းမေးလို့ရတယ်အဲ့ဒီတိုင်းလည်းမေးလို့ရတယ်နောက်တစ်ခါသဗ္ဗတိမတ်သေးဝါတို့ဤအာသဗ္ဗတိမတ်သေးဝါတို့ဤစီရင်သောလေကိုအကြောင်းပြ၍ဖြေဆိုပြပါမေးလာပြီဆိုတော့ဘယ်လိုပဲမေးအဲ့ဒီမေးခွန်းပဲဟိုဦးဇင်းအခုနှစ်မျိုးပြရတဲ့အပြင်နောက်ထပ်သုံးမျိုးလည်းဖြစ်နိုင်တယ်လေးမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့အကြောင်းပြဒါပဲရှိတာပဲအဲ့ဒါကိုပဲကိုကသူမေးတဲ့မေးခွန်းတိုင်းကိုအဖြေကိုကြည့်ပြီးတော့ဖြေရမှာပေါ့အဲ့တော့ဒါဆိုလို့ရှိရင်အာဦးဇင်းမေးမဲ့မေးခွန်းကသဗ္ဗတိမတ်သေးဝါတို့ဖြင့်အေပြုနိုင်သောဣမတရာကိုဖော်ပြပါဆိုလို့ရှိရင်အကြောင်းပြချက်ကနံပါတ်1အာပိစံတာနေတေသာကိုကြည့်ပြီးတော့အာပိစံတာပုတ်ဖြင့်မညွန်ပြချင်းကြောင့်၎င်းမြမလိုပဲရေးရမှာပေါ့နံပါတ်2သဗ္ဗထာတိအဝတ္တတော်ကြည့်ပြီးတော့သဗ္ဗထာဟုသုတ်စင်၌မဆူအပ်သည့်အဖြစ်ကြောင့်၎င်းပုံလေနှပုံလေဖြစ်သောဣမတရာကိုသာအေပြုပါမည်ကဲဓမ္မကြီးအေပြုနိုင်သောဣမတရာကိုဟမ်အရှင်မြတ်ဒီဥစ္စာအာပိစေယံတာနော်တပည့်တော်လို့စာအောင်ပါအာပိစေယံတာဖြစ်တပည့်တော်လို့အာပဲဖေဟာဘလို့ပါဠိမှာအာပိစေယံတာလို့ဖြစ်ဖေဟာအာမဟုတ်အပမဟုတ်လားပါပါပါလေအပအာပိစေယံတာဆိုတော့အာနေဦးနေဦးတပည့်တော်အာဖေဟာအာနဲ့ပါနှလုံးနဲ့ဟုတ်တယ်တပည့်တော်လို့အပနဲ့ပိစေယံတာဟုတ်တယ်ဟုတ်တယ်အပဒီဟာဥစဉ်လည်းဒီဟာ
အနေနဲ့အဝေးသူကတရားနဲ့ငါတရားနဲ့ငါတမန်ရဘလိုဖြစ်လို့အပိစံဒီမလေးဦးစင်ဥစ္စာအာပိစံတာနေတည်တာပါပဲအဲ့ဆိုတပီတော့ပြင်လိုက်မယ်နော်ခင်ဗျာအဒီပြင်ရမှာတမန်ကြီးဟာနေတာပေါ့ခင်ဗျာပြင်လိုက်ဒီတိုင်းပြင်ရမှာအာပိစံအဲအာပိစံတာနေတည်တာလို့အဲ့အဲ့တိုင်းပြင်ရမှာနော်တမန်တမန်ပြင်လိုက်ပြီခင်ဗျာအကဲပတလုံးပို့နေတာပေါ့အာပြစ်စင်တာဆိုတော့ပတလုံးပို့နေပါဗျာဘယ်ဟာပို့နေရတော့ဟိုအာပြီးတော့လေပနှလုံးစိဖြစ်တော့လေအဲပြစ်စင်ရတာဆိုအမူးတမိုင်းအဲ့ဒါကြတော့ဟိုဓာတ်ဒွေပုံနဲ့ဟုတ်ကဲ့ဟုတ်ကဲ့ယူယူပတလုံးနဲ့ပို့နေပြီအဲ့ဒါကိုဒီကဒီတမိုင်းတို့မှာရိုးပတလုံးတော့ပုံနေရလားတင်မတင်မဖေဟုတ်လားပါလေတပီတော့အပပစ်စရာအဲ့လိုဖြစ်တာဖေအပအဲ့မို့ तू อ่ะတကယ်တော့တမိုင်းတို့မှာပုံနေတာနည်းနည်းလေးဟိုဟာဖြစ်သွားလို့မထင်လို့နေမှာပါတကယ်ကတော့အဲ့ဒီပဆိုတဲ့ဥစ္စာကရေးချဖြစ်မှာပါတင်မဖေအဲ့ကဲတမိုင်းရပြီလားအေပြုနိုင်သောအိမသရာကိုအကြောင်းပြ၍ဖြေဆိုပြပါ။ဟိုဟာလေးရှင်ပြ။အာပစ္စည်းဖြင့်မညွန်ပြခြင်းကြောင့်တပ္ပတာဟုသုံးစင်၌မဆူခြင်းကြောင့်၎င်းပုံလေးနှပုံလေးဖြစ်သောအိမသရာကိုအေပြုရပါမည်။အဲ့လိုဖြေရမှာလားဗျ။အဲ။အာပစ္စယတနေတေသာအာပစ္စယန္တပုဖြင့်မညွန်ပြခြင်းကြောင့်၎င်းတပ္ပတာတိအဝတ္တဒါကြတော့ဟိုဟိုအကြောင်းပြတဲ့တည်းဟိုဟာဖြည့်စရာမလို့ပေါ့နော်ပါဠိလိုဖြည့်စရာမလို့ဥစဉ်ကဒီပါဠိဘယ်ပါဠိကနေလာတယ်ဆိုတာပြောပြဖို့ရှိတာပေါ့နော်ရှင်မဖြစ်အပစ္စယန္တဖြင့်မညွန်ပြသောကြောင့်၎င်းတပ္ပတာတိတပ္ပတာဟု၍မဆိုသောကြောင့်၎င်းဘယ်မှာလဲဆိုလို့ရှိရင်သုတ်စင်မှာပေါ့အဲ့ဒါလေးတော့အပိုထက်ပေးလိုက်တာပေါ့သုတ်စင်၌တပ္ပတာဟု၍မဆိုသောကြောင့်၎င်းအဲ့တော့ဟာအဋ္ဌိလေမဟုတ်သောအဋ္ဌိလေမဟုတ်သောလို့သူမပြောတော့ဘူးအနိဋ္ဌိလေကသာကိုဒိဗ္ဗေရောက်အောင်ပြန်လိုက်တာပေါ့တတ္ထမပြန်တော့ဘူးပုံလေနှပုံလေဖြစ်သောဣမသဒ္ဓါကိုသာအေပြုနိုင်ပါသည်။အာပုံလင်းပုံလင်းဖြစ်သောဣမသဒ္ဓါကိုသာယူရပါမည်။အဲ့လိုဖြစ်အောင်ပါနော်။အဲ့တော့တသဝါနတသဝါနသဗ္ဗထဆိုရယ်အဲ့လိုမျိုးမှဆိုလို့ရှင်တသဒ္ဓါအကုန်လုံးလိန်သုံးပါလို့ပြတဲ့အခါမှာဆိုလို့ရှင်သဗ္ဗထဆိုတဲ့စကားလုံးနဲ့ပြတယ်ပေါ့နော်။အဲ့အဲ့တည်းကြောင့်သုတ်စင်မှာသဗ္ဗထလို့မဆိုတဲ့အတွက်ကြောင့်လို့ဒီလိုမျိုးသူကပြောတာပေါ့။အဲ့တော့ဒါဆိုလို့ရှင်ဒီသုတ်စင်မှာသဗ္ဗတိမသေဝါမှာမေးနိုင်တယ်မေးနိုင်တယ်ဆိုတော့ဂါထာဖြစ်နေတဲ့အတွက်ကြောင့်အာ तू ကမေကွန်စီမြင့်မှာဂါထာလည်းမေးတယ်ရိုးရိုးအကြောင်းပြလည်းမေးတယ်ဆိုတော့အဲ့တော့ဂါထာနေရာမှာမေးခဲ့သည်ရှိတော့ဒါမေးနိုင်တော့အဲ့တော့ရူပတိနေမှာဒါရှိရပေါ့ဒီသုတ်စင်မှာသဗ္ဗတိမန်သေးဝါသုံးမှာအမှယူရမယ်ဣမသတာပေါ့နော်အကြောင်းပြချက်နှစ်ချက်နဲ့ဒါမိုင်းတော်နေတော့ရပြီနော်အမှသုံးချက်ဆိုခင်ဗျာဟာဘလို့ဖြစ်လို့သုံးချက်အရှင်ဘုရားခုနကအကြောင်းပြချက်သုံးချက်ဟုတ်လို့လဲအဲ့လိုပြောလိုက်မိရလားဆင်းနှစ်ချက်ပဲဖြစ်ရမှာလေနှစ်ချက်ပဲနှစ်ချက်ပဲအဲ့ဒါဒီဟာဒါလေးကကဏ္ဍထုတ်ပြတာဟိုပါဠိအစဉ်ကိုထုတ်ပြတာလေအဲ့အကြောင်းပြချက်ကဒါနဲ့ဒါနဲ့ပဲလေဘောကနှစ်ချက်ပဲငါနေတည်လာဟမ်ရပြီပြတပ္ပတ္ထာဒီအဝဋ္ဌတော်ပဲလေရပြီပေါ့နော်ရပြီအဲ့တော့ရှေ့ကိုသွားမယ်အနိမိနာမိစအနိမိနာမိစအဲ့တော့နာမိလို့ဖတ်လိုက်တယ်ဆိုလို့ရှိရင်ဒိဗ္ဗလွဲသွားမှာပေါ့နော်မဟာထုကိုဟာထုကြောင့်မို့လို့ဟာထုကြောင့်မို့လို့မာကိုဒုံမိကရုအရာပြင်မယ်ဆိုလို့ရှိရင်မာတလို့ပို့ပြီးတော့ဖတ်နေကြပုံစံတိုင်းပါဠိဖတ်စီမြင်တိုင်းဖတ်မယ်ဆိုလို့ရှိရင်ဟာထုပိုင်းအပေါ်ကမာကိုတလုံးပြုအနိမိနာမိစလို့ပြန်သွားအဲ့ဒါဆိုလို့ရှိရင်ဒိဗ္ဗလွဲသွားနေပေါ့နော်အဲ့ဒီအတွက်ကြောင့်အနိမိနာမိစလို့ပဲဖတ်ပေါ့
ကဲတမိုင်းတော်စုမေတော့တင်ပါဗျာဘုန်းလည်းဆိုအောင်အာနိမိနာမိစနာမိနာဝိပတ်ကြောင့်တပ္ပတအလုံးစုံသောဣမတဣမတတာဤအာနိမိအနာအပြုဣမိအပြုတို့ဒီစအမြေဟွန်တိဖြစ်ကုန်ဤအနေနာဣမိနာဟုတည်တည်ပါဗျာအဲ့တော့ဒါဆိုလို့ကျန်တမိုင်းအာနိမိနာမိစကိုဟောလို့တမ်းပါဦးအိုးပြန်တမ်းပါဦးအနာဣမိနာမိစပါဗျာအနာဣမိနာမိစပါအဲ့တော့ဒါဆိုလို့ရှင်နိမိတ်ကာရီကာရီယခွဲပါဦးတမိုင်းနိမိတ်ကဟိုနာမိစလေရှင်ဗျာအဲ့နာမိစနိမိတ်ကာရီယဣမတ္တတပ္ပတဣမတ္တဖြစ်မယ်ဗျာကာရီကတပ္ပတဣမတ္တသုံးစင်မှာတော့မပါဘူးအဲ့ဒါဘယ်ကနေလိုက်လာလဲဆိုလို့ရှင်ရှေ့တုတ်ကပါဗျာတပ္ပတဣမတဝါဗျာ။ကာရိယကဝါလိဗျာ။အနာနဲ့ဣမိဗျာ။အဲ့တော့နာမိကနိမေတပ္ပတဣမန္တကအရှိဆုံးကနေလိုက်လာပြီးတော့ကာရိအာနိမိအနာနဲ့ဣမိကကာရိယပါဗျာ။ကာရိယကာရိယအဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်အာပေါ့အောင်ပေါ့နော်အဲ့တော့လိုက်လာတဲ့ကာဒီကိုဣမတတသသဗ္ဗသေးဝါပေါ့အဲ့တော့ဟိုမှာအာဟိုမှာတော့သဗ္ဗသေးဝါဣမတတသဖြစ်သွားပေါ့နော်အဲ့တော့ဒီမှာဝိသေသနာဝိသေသယကိုအလုံးစုံသံလင်ဖြစ်သောဣမတတသဆိုတော့အာဝိသေသယကိုရှေ့ရထားပြီးတော့ဝိသေသနာနောက်ထားတာပေါ့နော်ဣမတတသသဗ္ဗသေးဝါသဗ္ဗသေးဝါဒါတော့ပါဠိဟောဟာရမှာဒီနှစ်သုတ်လိုကိုတူတူရေးလိုက်လို့မရဘူးလားအဲ့လိုတော့ပြုတ်မေးတယ်ရှင်တကယ်တော့မဟုတ်ပါဘူးပရိယေအနေနဲ့ဒီဝိသေသနာဝိသေသယပါဠိမှာဒီလိုပြန်ပြီးတော့လည်းရေးလို့ရပါတယ်ဆိုတာကိုသိစေချင်လို့နေမှာပေါ့လေအဲ့တော့ဣမန္တတ္တသဗ္ဗတိဝအနိမိကိုအနဣမိအေစေတေအာဒေသာဟွန်တိအဲ့တော့ဒါကာရိယပေါ့ပြီးတဲ့အခါမှာနာမိကိုနာမိဝိဘတ်တိမိအဲ့တော့နာမိဝိဘတ်တိမိနာမိဝိဘတ်တိမိအနေနဓမ္မဒါနေနသုခိတာဟောတုသဘေသာအဲ့တော့တခြားပြရုပ်လေဆိုလို့ရှင်ဒုံတိနဲ့ပြတာပေါ့နော်အဲ့တော့ဒီမှာကြတော့မဟုတ်ဘူး तू ကအတွဲလိုက်လေဒိဗေဆိုကောင်းလို့ပြတယ်အဲ့တော့ဘာလဲဆိုလို့ရှင်အဲ့ဒါလေးတွေကအနဲ့မေးတတ်တယ်လို့ပြောတာပေါ့ဟာဒီဟာလေးတွေကအနဲ့မေးတတ်တယ်အနေနဓမ္မဒါနေနသုခိတာဟောတုသဘေသာဣမိနာဗုဒ္ဓပူဇေနပတ္တဝါနအမတံပဲတဲ့တကယ်ဒီထဲမှာပြလို့တာကဒါလေးနှလုံးပဲအဲ့ဒါကိုအတွဲလိုက်ရင် तू ပြတာဒီအာသမောဟကကြတော့အဲ့ဒါကိုအ내မေးနိုင်တယ်ပေါ့နော်နာမိတိကိမထံဣမေသူဣမေသံဣမေဟိဣမေဘိတစ်ခေါက်ပြန်ဖတ်ပြမယ်အနိမိနာမိစာဣမတတသတပတ်တိဝအနဣမိအိစေတေအာတိသာဟွန်တိနာမိဝိဘတ်တိမိအနေနဓမ္မဒါနေနသုခိတာဟောတုသဘေသာဣမိနာဗုဒ္ဓပူဇေနပတ္တဝါနအမတံပတံနာမိတိကိမထံဣမေသူဣမေသံဣမေဟိဣမေဘိအဲ့တော့ဒီသုတ်မျိုးတွေကိုကြတော့အာပါဠိလဲကြက်ထားရမယ်အ내လဲပြရုပ်အ내လဲကြက်ထားအောင်ပေါ့နော်ကဲဓမ္မိုက်တော်မြတ်စပယ်ဆိုလိုက်ပါဦးဒီမဗျာအနိမိနာမိစဣမတတတတပ္ပတိဝအနဣမိအိစေတေအာဒေတာဟွန်တိနာမိဝိဘတ်တိမိအနေနဓမ္မဒါနေနသုခိတာဟောတုတာပဇာဣမိနာဗုဒ္ဓပူဇေနပတ္တဝါနအမတံပဒံနာမိတိကိမထံဣမေသူဣမေတံဣမေဟိဣမေဘိပါဗျာတပိုင်းတော်လေးတော့တစ်ခေါက်ဆိုလိုက်ပါဦးနေမဗျာအာနိမိနာမိသဣမတတတတပ္ပတိဝအနာဣမိအိစေတိအာဒေတာဟွန်တိနာမိဝိပတ်တိမိအနေနဓမ္မဒါနေနတုခိတာဟောတုတာပစာဣမိနာဗုဒ္ဓပူဇေနပတ္တဝနာအမတံပတံနာမိတိကိမထံဣမေတုဣမေတံဣမေဟိဣမေပိပါဗျာဣမေဟိဣမေပိအဲဓမ္မတော်မြင့်ဟုတ်တယ်မိုက်တို့မြစ်စမဗျာဖတ်လိုက်ပါဗျာအ내ဖတ်လိုက်ပါရှိရဗျာဒီတော့ကအ내ဟိုဟာဖြစ်မှာရမ
Animi nami sa nami navi pajang tapata long song do imata imata da i animi anabu imi budo di sa amie hundi piko i nami vade mi navi pajang tapati wa long song le pito long song da ni pito imata da da imata da i ana imi iti ana ana.Imi who gong do iti adi da e pudo di hunti piko e. Anina da madani na e da madana jao. Da baza to tatawa aboundi. Tuki da chanda yin shi di ho tu pibazi da di. Imi na boda buzi na. Ipayago buzo jin chao. Amedan di jin gin do badan ni bando badawa na jao yi.Nami di gimata, nami di nami hudi, gimata, bejoshi deni, ime tu sado piayu do na, tami chin joshi, ime tu itu do na, ime ta itu do a itu do e, ime hi ime bi itu do pi itu ru ma wa bia. Hello.သူမှာကြလို့ရှိရင်လည်းရှေးသူကအီမန်သားလို့လိုက်လာတယ်အီမန်သားလို့လိုက်လာတယ်ဒီမှာလည်းပဲအီမန်သတ္တသားလို့ပြတယ်ဆိုတော့ဒီသုံးမှာအီမန်သရာလည်းရှေးသူကအတိုင်းပဲပုံလင်းနဲ့မုံလင်းကိုပဲပြုနိုင်တယ်ဆိုတဲ့သဘောပေါ့နော်ဘရိုဆာဒီတိုင်းမှတ်ချက်ကြည့်လို့ရတာပေါ့နော်အဲတော့ဟိုရှေးသူကနေလိုက်လာတယ်အီမန်သရာဆိုတော့ဒီပုံလင်းနဲ့ပုံလင်းမှာပဲအနပြုအီမီပြုတယ်ဆိုတဲ့ပုံစံဖြစ်နေပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီသို့ကနာဝိဘတ်ကြောင့်ဣမသရာယီအဲဣမသရာယီတစ်ခုလုံးကိုအနပြုမယ်ဣမိပြုမယ်အဲ့တော့စလေးကဒီမှာတော့မပါဘူးဆရာတော်ကအနပေးထားတဲ့အချိန်မှာဘယ်လိုပေးထားလဲဆိုလို့ရှိရင်စ right တော့ဆိုရင်တော့ဗားတယ်လို့စအမြဲလားစအမြဲဆိုတဲ့ဥစ္စာစအမြဲဆိုတဲ့အပါတယ်ဘောနော်အဲ့တော့ဒီစသတ္တာကအာစသတ္တာကဒါမြဲတယ်ဆိုတဲ့ဥစ္စာဘာလို့မြဲရလဲဆိုလို့ချင်းရှေးသူကရှေးသူကဝါဝိကတ်လို့ပြောအဲ့ဒီဝါမလိုက်လာလဲလို့ပြောတော့ဟိုဝါကဒီဝါကဝိကတ်ဝိကတ်ဝိကတ်ဆိုတော့အဲ့ဒီဝိကတ်တွေကိုလိုက်လာမှဆိုတဲ့အတွက်ကြောင့်ဒီစထက်လိုက်တာတကယ်ကတော့ဒီဝါကိုတားမြင်လိုက်တယ်ဝါကိုတားလိုက်ပြီဆိုရင်လည်းဟိုဝါကရန်ခါလုမယ်လို့ပြောတဲ့ဥစ္စာကိုအဲ့ဒီရန်ခါလုတဲ့ဥစ္စာကိုတားလိုက်တယ်ဆိုတော့ဒီဟာကအမြဲဆိုတဲ့သဘောဖြစ်တယ်တကယ်သူ့ရဲ့လှုပ်ဆောင်ချက်ကဒီဝါဒရာကိုတားတာပဲအဲ့တော့တားတာပဲအဲအဲ့ဒီဝါဒရာကိုတားတယ်တားတယ်ဆိုလို့ရှိရင်အစကအစဒရာရဲ့အ내ပုံစံတိုင်းပေါ့နော်အာဒီမှာအာနစ်စေဒီမှာတားတယ်ဆိုတာတဲ့တားတယ်နဲ့နစ်စေတာနဲ့ဆိုလို့ရှိရင်နစ်စေတယ်လို့သဘောယူအောင်ပေါ့နော်အဲလိုက်လာမှာဆိုတဲ့အတွက်ကြောင့်အဲ့နာမှာယက်ထားဆိုတဲ့သဘောပေါ့နစ်စေတယ်အဲ့တော့နိဝတနလို့ခေါ်ပါဠိလိုကြတော့ချင်းနိဝတနနိဝတနအ내ရှိတယ်အဲ့တော့ဒါကတော့ဒီလောက်မမှန်ပါနဲ့ဒီဝါဒရာကိုဟိုဒီကိုလိုက်လာမှာဆိုတဲ့အတွက်ကြောင့်တားတယ်လို့ဒီလောက်သိရရပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နာဝိဘတ်ကြောင့်ဣမသရာကိုအနာပြုမယ်ဣမိပြုမယ်အဲ့တော့အနာပြုတဲ့ပုဇံအဲ့တော့အနေနကဲဓမ္မိုက်တော်ဆိုရင်တော့အနေနရုပ်တွက်လိုက်ပါဦးဒီမှာအနေနကိုဣမလိန်တီအံဖြစ်မှု၏အနပိသောကြောင့်ကရဏီတတ္တယဟုသောတုတ်ဖြစ်ကရိုင်းအနံ၌တတ္တယဤကဝနာဝိပတ်သအာနိမိနာမိသဟုသောတုတ်ဖြစ်နောက်နာဝိပတ်နောင်သောကြောင့်ဣမတတာကိုအနာပြုအတောနေနာဟုသောတုတ်ဖြစ်နာဝိပတ်ကိုဣနာပြုနာခွင်းချီကအနေနာကပြီးပါဗျာဟုတ်ပါပြီဓမ္မတော်မြတ်စွာဘုရားတစ်ခေါက်ဆိုပါဦးအနေနာဒီမှာဗျာအနေနာကိုဣမလိန်ဒီအဣမလိန်ဒီပြီးတော့တတိယဧကဝနာဝိဘသက်နာဝိဘသက်ပြီးတော့ဟွာအာအနိမိနာမိစာဟုသောတုတ်ဖြစ်နောက်နာဝိဘကြောင့်ဣမကိုအနာပြုအနာပြုပြီးတော့အာတော်နေနာဟုသောတုတ်ဖြင့်နာဝိဘကိုအေနာပြုနာခွင်းချေကတ်အနေနာကပြီးပါဗျာအနေနာကပြီအဲ့တော့ဒါဒီသုတ်ဆင်ကဒီသုတ်ကသုဟုတ်တိဥဒ္ဒဟာတို့အကုန်လုံးရရမှာပေါ့နော်အာအ내လည်းရမယ်မာလီလည်းရထားမှာပေါ့နော်ကဲအိမိနာဓမ္မိုက်တော်လင်းတော့အိမိနာ
对嘛，不呀？伊咪那个伊妈，伊妈的大弟，妈，偏无言的贝多讲，格瑞尼得地呀，胡多豆片，格瑞尼那得地呀，一个乌那威贝的，阿尼咪那咪啥胡多豆片，那那威贝那多讲，伊妈的大姑，伊妈的大姑，伊咪比伊咪那个比伊吧，不呀？mina imina gabi tamai domigo de kaw so le ba o tema bhaya imina ko ima lein di phi hu ye anat pe do chaung karani tatiya hu do tou phin karai anat nai tatiya eka wo na wi pat tat animi na mi sa hu do tou phin naw na wi pat naw do chaung ima tada ko imi pyu imina ga pi i ba bhaya mina gabi အဲ့တော့ဒါဆိုလို့ရှိရင်ဒီလိုမှာပေါ့နော်အဲ့တော့နာဝိဘတ်မဟုတ်ဘူးဆိုလို့ရှိရင်တော့ဒီလိုမစင်နိုင်ဘူးဆိုပြီးတော့တခြားဝိဘတ်တွေထုတ်ပြပေါ့သူဝိဘတ်တို့နံဝိဘတ်တို့ဟိဘတ်တို့ထုတ်ပြပေါ့နော်အဲရုပ်တွေထုတ်ပြပေါ့နော်ဒီလိုနဲ့အနာတို့အီမီတို့ရုပ်မရှိဘူးဆိုတဲ့ပုံစံပြတာတခြားဝိဘတ်မှာဆိုလို့ရှိရင်သဗ္ဗတိမန္တေဝါအနိမိနာမိစာအဲ့တော့ခြေပြုမှာလည်းဘာမှမရှိဘူးပေါ့နော်အဲ့တော့ဒီမှာရူပသေတိပေါ့အီမန္တရတသဗ္ဗအနအနာအိမေအာဒီတောင်ဒီအိုဒီမတူအဲ့တော့အာနိဋ္ဌိလေကသေဝေတံဂဟနံတဲ့အဲ့တော့ဒီအနိမိနာမိစုမှာယူရမယ့်အိမတရာဆိုပြီးတော့သူပြတာပေါ့နော်အာနိဟိုမှာတို့ကဂါထာမှာပြတဲ့စကားလုံးပဲပြတယ်အဋ္ဌိလေမဟုတ်သောလင်ရဲ့အဋ္ဌိလေမဟုတ်သောအိမတရာကိုယူရမယ်လို့ပြတာပေါ့နော်အာနိဋ္ဌိလေကသေဝေတံဂဟနံဆိုပြီးတော့အဲ့တော့ဒါဆိုလို့ရှိရင်အဋ္ဌိလေမဟုတ်တော့ပုံလေနဲ့ပုံလေပဲပေါ့နော်အဲ့တော့ပုံလေနဲ့ပုံလေကိုယူရမယ်လို့ကြားတယ်ပေါ့နော်အဲ့တော့အကြောင်းပြချက်မေးတယ်ဆိုလို့ရှင်အစအတိုင်းပဲအကြောင်းပြပါတယ်ဓမ္မတုံးမီကိုကဲအနိမိနာမိစသို့မှာယူရမယ့်ဣမတရာကိုအကြောင်းပြပြီးဖြေဆိုပြပါဆိုလို့ရှင်အဲ့ဒါဆိုခုနကအတိုင်းပဲယူရမှာပေါ့ဗျာအကြောင်းပြချက်မရှိနဲ့ဟုတ်တယ်တင်ပါဗျာအဲ့ဒါဆိုလို့ရှင်ဟိုအာပြစ်စင်တာဖြင့်မင်းမညွန်ပြတော့ကြောင့်၎င်းတပတ်ထာဟုတုတ်ဆင်နိုင်မဆူအပ်သောကြောင့်၎င်းဣမတတာကိုဟိုဘာလဲပုံလိန်နှစ်ပုံလိန်နှစ်ပါးဖြင့်သာယူရပါမည်ခင်ဗျာအဲ့တော့ तू ဒါလေးပဲပြတာပေါ့နော်အာနိဋ္ဌိလေကသေဝေတံဂဟနံဆိုအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကရူပသတိမှာလည်းဟိုအနိမိနာမိစမမှတ်ချင်ဘူးဆိုတော့တုတ်တည်းမှန်ရရတယ်တပတ်သိမ့်မှန်တယ်ဝါဣမတရာအကြောင်းပြချက်မှန်ထားပြီဆိုလို့ရှင်အာနိမိနာမိစာဣမန္တကရှေ့သို့ဝင်နေလိုက်လာတယ်ဆိုတော့ရှေ့သို့ဝင်လေအတိုင်းရှေ့သို့ဝင်အကြောင်းပြချက်တိုင်းတို့အဲ့လိုမှန်ထားတယ်ဆိုလို့ရှင်ပြီးတာပါနော်ကဲနောက်တစ်စုတွေလည်းသွားအောင်ပါနော်အနပုံသကတ်သာယံသိမိအဲ့တော့ငယ်ငယ်တို့ကတော့ငယ်ငယ်ကလေးဆိုတာမသိဘူးအနပုံသကတ်သာယံအနပုံသကတ်သာယံလို့နှုတ်ရတွေ့နေတကယ်ကတော့နပုံလေးမဟုတ်ဆိုအဲ့လိုမျိုးဆိုလို့ရှင်တော့အနပုံသကတ်သာယံလို့အဲ့လိုအပန်ထွက်နဲ့ဖတ်ထားရတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်အဲ့တော့ငငယ်အဲ့တော့အနလည်းနကိုအနပြူတာလည်းရှိတယ်ဆိုတော့အဲ့တော့ဟိုအဲ့ဒီနှုတ်ကျိုးနေတာပေါ့တခါတည်းကြလို့ရှင်အနပုံသကတ်သာယံသိမိလို့တကယ်တော့အနပုံသကတ်သာယံသိမိလို့ဒီလိုမျိုးဖတ်တယ်ဆိုလို့ရှင်တော့တခါလဲဒါဒီလိုရဲ့ဥစ္စာဒီလိုရဲ့ယူရမယ့်တရားကိုတခါလဲအသံထွက်ပုံမှာမူတည်ပြီးတော့ဒါကလည်းတန်းတည်သွားပေါ့အနပုံသကတ်သာယံဒိမိကဲဓမ္မိုက်လို့ဆိုရင်တော့သုံးနဲ့ဆိုပါဦးတိမဗျာအနပုံသကတ်သာယံတိမိတိမိတိဝိပတ်ကြောင့်အနပုံသကတ်သာနပုံလိမဟုတ်တော့တပတ်သာအလုံးစုံသောဣမတ်သာဣမတတာဤအယံအယံအပြုသည်ဟောတိဖြစ်၏အယံဟုသည်တိပါဗျာအယံဒီအဲ့တော့ဓမ္မိုက်ဒါဆိုလို့ရှိရင်ဒီသုတ်စင်ကိုနိမိတ်ကာရီကာရီယခွဲပါဦးနိမိတ်ကတိမ်မိပါဗျာပင်ဟူကာရိယအနပုံသကတ္တသဗ္ဗတဣမတပါဗျာအယံကြတော့ကာရိယပါဗျာကာရိယအဲ့တော့အနပုံသကတ္တဒီပုဇံနဲ့ဒီသုတ်စင်မှာပဲခွဲမယ်ဆိုလို့ရှိရင်အနပုံသကတ္တသည်ကာရီကာရီပါဗျာသည်ကာရိယတိမ်မိသည်တိမ်ပါဗျာအဲ့မဲ့အနပုံသကတ္တဆိုရင် तू ကမပြည့်စုနပုံလေးမဟုတ်တော့လို့ပဲဖြစ်သူ့ကိုဆက်ပေးတဲ့ပို့ဖြစ်ပေးရဖို့ပါမှာပေါ့နော်နပုံလေးမဟုတ်သောအဲ့တော့ဣမတတာပေါ့အဲ့တော့ဣမတတာရှေ့သို့မှာဣမတတာနေမှာသဗ္ဗတလေးပါပါတယ်ဆိုတော့သဗ္ဗတဣမတတာအတွဲလိုက်ပေးရတာပေါ့အဲ့တော့ဒါဆိုလို့ရှိရင်
Adi nabole moho do lo so no ima dada go suradi kari ayandi kari ya dimi di nime mo. Aro da solution wa alai lara ima dada go ima dada go ayang so du biare ima dada taba di wa mo ima dada taba di wa piroma dia anabunda kada mo diti ya kari mo kari ya jaro ayang go ayang adi do hodi. Piro nime go, temi wiba temi, ajan puri do, ajan eti, ero du dua, tose marua, nabon le moho do suro, bo le eti le, era go be, ya yu net web yare, ajan puri do, di ajan di, bon le ba lu di an, bon le ba puri do net web, ajan eti, di ajan di, eti le ba, ajan di, bon le ma le si de, eti le ma le si de, sura u, di an, te kare udaharu net, ya lai da, no? Ayan buri do ayan eti. A nabon leka de di kiman ta. Nabon le moho bu so lo shen o maya ba wu so vio. Say da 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 nabon le ina dweb jale. I dan so lo ima da da go. Ima da da go. Ima da da go. Ayan ma bjube ne. I dan bjure bo nabon le mo lo. Ayan lo machi na go. Ero da di. Di ayan lo i dan lo wa. Da di cho cho mu go. Da di ta me po na. Go bali si de ka wep si pie. Go bali lo ye are ka wep si pie. Bonglin at Duetta Uzago, Idan Buddhi law, Lavi, Arasurushin, Dibogo, Dibogo, Taramajikabu, Namajikabu, Nanganzimajikabu, so that Kocha Chavarana, Idan Buddhi law, Tilomuzuru. Ara, Ayan say Dan, Lavi, Ise Vilo, Namalungu, Id Ayan say Dan, Lujilai, the solution. Lavi, says Nabonli Hore. Say that the run at Dweme Imadrago, and Yana Dwella de Solution. Nabonima, a Yamashi Woo Sudano, Madi Woo Solution, eh? Or the Idano, a Yanuga, a Mihai. Can you say, the two Hari out of Lamabona? I met Di Hari out a two gove, a Domiana Harimono, a Rodali de, can you say, a re, a Anabunda Gada, young Imandida Mandidu Nabunda K, a Ara Lady, Nene. The imadarima, you say, a young burrito, a young eighty, Anabonaca de Gimata, Idan Satan, de Teti, the midi Gimata, Iman Buddhism, Padre di Don, and Ubebus and a Bialet, Eddie Adrejale, a Yamabuabu, or the Ramos, Iman Buddhism, Padre di Don, get the mighty messer, Sulebao. The Mavia. Ah, the Bonda get Diam, they meet. Ima dada da taba dewa anabon tagada ayan adi do hodi taimi wiba taimi ayan puri do ayan eighty anabon tagade di kimatan idan saitan taita di taimi di kimatan iman puri dan patati tuan ma bia tamai do sumena de kau so ba o Demafia Anapon the Catayan, they me, Imata, the Petiva, Anapon the Cata, a jan adi do hoti, they me, we bet they me, a jan burrito, a jan eighty, Anapon the Catti, Diki Matan, Eden, Satan, Tatati, they me, Diki Matan, Iman, Buritan, Patati, Domapia. Patati Dom. Rada solution, Dizogaro, Simara, three bedjan, Nabonli, Mahodo. Nabonli moho do sura ma dono u eti le bonle eti le bonle eti le bonle eti le ima dara go ayan byu de bo bonle eti le dara go ayan byu de bo ero di ma le naw de khu a ai ayan twet le so lo shin anabonna ka ta ayan thain mi do wibane da khu a ayan byu da la di lo myu le le tan de ya Aku orang mungkin, aku apa Bali daem ni ni, nenek cian ni solusi. Yang awak cakap ada, kan? Yang awak cakap ada, ayah, anak bukan kata ayah, demi tu, demi bo, ayah biu dah lu demi. Awi bener dek awal aja. Odiya, ayah lawi aja macam ni. Odiya, tamai donen tahun lepas aja macam cetah tu. Anak biu cetah ini lor dah. Awi bener dek awal aja segala macam bau tu, demi mau. Tamai donen lor hodan lor. Okay, yeah. Mati, mati, yeah. Chow mama, yeah. Hello, Ellie, how are you? Who are you? The young one, huh? Who
ဝုဒ္ဓိကျက်ထားရင်ဝုဒ္ဓိရနေတယ်ဆိုလို့ရှိရင်တော့အကြောင်းမဟုတ်နောက်မဟုတ်ဆိုလို့ရှိရင်တော့အာနဘုဒ္ဓံကံအသိမိဆိုတော့ဟောအယံဆိုတော့ဝိပတ်ပြောင်းနေရဝိပတ်နဲ့တကွာပဲဆိုတော့အဲ့လိုမျိုးစီစဉ်လိုက်စီရင်လိုက်တယ်ဆိုလို့ရှိရင်မှားသွားမှာပေါ့နော်အဲ့တော့သိဝိပတ်ကဘာလို့ရမှာလဲဆိုလို့ရှိရင်ခြေရမှာခြေရမှာနော်သို့စင်မှာဝိပတ်နဲ့တကွာမှာမှာပါအဲ့ဝုဒ္ဓိမှာဝိပတ်နဲ့တကွာမှာမှာပါလားအဲ့တော့ဒါဆိုလို့ရှိရင်အဲ့ဒါလေးတွေသတိထားမှာဟိုကြာရင်တော့ရောတက်တယ်အဲ့ဒါရောတာကိုနည်းနည်းလေးကိုနီကိုဟန်နဲ့လည်းပို့ပြီးမမေ့အောင်ပေါ့နော်တတိထားပေါ့အရင်ကဲဒါဆိုလို့ရှိရင်အီမာဒီသီဘတ်တဲ့နောက်သီဘတ်ကြောင့်အိတ်ပုံလေးအီမာတရာကိုအရင်ပြုသီဘတ်ကိုချေးအရင်ကဲတမိုက်ဒိုမီကိုအရင်ပုရိသောဟာအရင်ကိုတွက်လိုက်ပါဦးတင်ပါဗျာအရင်ကိုအီမာလိန်တီတီဟွေအနက်ပေးသောကြောင့်လင်ကတိပထမဟူသောတုတ်ဖြင့်လိန်နဲ့နိုင်ပထမဤကဝုတ်သီဝိဘတ်တဲ့အနပုံတကတယံတိမ်မိဟုသောတုတ်ဖြင့်နောက်တိဝိဘတ်နောင်သောကြောင့်ဣမတတာကိုအယံပြုဒေတာတော်လောပံဂါတိပိဟုသောတုတ်ဖြင့်တိဝိဘတ်ကိုချေအယံငါပြီးဤပါဗျာအယံငါပြီးအဲ့တော့အယံအဋ္ဌိကြလို့ရှိရင်ဒီဣမတရာမှာကြလို့ရှိရင်တော့အဋ္ဌိလေဆိုလို့ရှိရင်သူကအာပစ္စည်းသက်ပြီးတော့မှအာပစ္စည်းသက်တဲ့ပုံစံနဲ့မှအဋ္ဌိလေဣမတရာလို့ဒီလိုယူဆရမှာเนาะဣမတိသိပတ်သက်ပြီးဆိုလို့ရှင်တကယ်တော့အဋ္ဌိလေဆိုလို့ရှင်အာပစ္စည်းသက်ပြီးတော့ဟာဣမဖြစ်မှာပေါ့เนาะဣမအာပစ္စည်းနဲ့ဣမဖြစ်သွားမှာအဲ့ဒီဣမကိုမှအယံပြုမှာပေါ့เนาะအဲ့တော့တချို့ကလည်းဣမလို့ပဲဣမကိုအဋ္ဌိလေဣမတရာကိုပဲအယံပြုလို့ဒီလိုမျိုးဆိုရပေါ့เนาะဆရာတော်ဒီမှာတော့ဣမတရာကိုအယံပြုပဲပေါ့အဲ့တော့မို့အဋ္ဌိဆိုတဲ့ကအပစ္စည်းသက်ရမှာပဲအဋ္ဌိဆိုတဲ့ကအပစ္စည်းတခြားယုတ်တွေတခြားယုတ်တွေတွေ့တဲ့အခါမှာအဲ့ဒီအဋ္ဌိလေးမှာအဋ္ဌိဆိုတဲ့ကအပစ္စည်းသက်တာပါပဲအဲ့ဒီအတွက်ကြောင့်ဣမတိအဲ့တော့အဋ္ဌိလေးဣမတရာကိုအယံပြုလို့ဒီလိုပဲဆိုအောင်ပါနော်ကဲတမိုင်းတဆူရင်တော့အယံအဋ္ဌိဆိုလိုက်ပါဦးတင်ပါဗျာအယံအဋ္ဌိ၌အယံကိုဣမလိန်တိဒီဟူ၏အနက်ပေးသောကြောင့်လိန်ကတိပထမဟူသောတုတ်ဖြင့်လိန်အနက်၌ပထမဤကဝုတ်တိဝိဘတ်သက်အနပုံတကတယံတိမ်မိဟူသောတုတ်ဖြင့်နောက်တိဝိဘတ်နောင်သောကြောင့်အဋ္ဌိလိန်ဣမတတာကိုအယံပြုဒေတာတော်လောပံဂါတိပိဟူသောတုတ်ဖြင့်နောက်တိဝိဘတ်ကိုချေအယံငါပြီးပါဗျာအယံငါပြီးအဲ့တော့ဒီအဋ္ဌိမှာပေါ့နော်အဲ့ဒီအဋ္ဌိလေမှာတော့ဣမကိုအယံပြုအဋ္ဌိလေဣမတရာကိုအယံပြုလို့တွေ့တာလည်းရှိတယ်တွေ့တာလည်းရှိတယ်အဲ့တော့အဋ္ဌိလေပြောမှတော့အဋ္ဌိဆိုတာကအာပစ္စည်းပါကိုပါရမယ်ပေါ့အဲ့ဒီအတွက်ကြောင့်အဋ္ဌိလေဣမကိုအယံပြုလို့ဆိုတာလည်းရှိရပေါ့နှစ်မျိုးစလုံးမှန်ပါတယ်ဟောသူဟိုကနှစ်မျိုးစလုံးမှန်တယ်ပေါ့နော်ဣမလို့ယူဆတာဒီလေအဋ္ဌိဇောတကအဋ္ဌိဇောရကအာပစ္စည်းအဋ္ဌိလေမှန်သိအောင်ဒီဣမတရာကိုဇောရကအာပစ္စည်းသက်ပြီးတော့မှပြုတဲ့ပုံစံနဲ့တွေ့တယ်ပေါ့နော်တချို့ဆရာတော့လည်းသို့စင်မာတဲ့ရောက်ကိုပဲနပုံလေးမဟုတ်ပုံလေးအဋ္ဌိလေလို့ပြောတဲ့ဥစ္စာဆိုတော့အာအဋ္ဌိလေဣမတရာလို့ပဲဒီတိုင်းပဲယူဆပြီးတော့တွေ့တယ်ပေါ့နော်အဲ့တော့မေတိနေဆရာတော်တို့အကြောင်းတော့အဲ့ဒီဣမနဲ့တွေ့တယ်သဘောရကဆရာတော်တို့ကြတော့အဲ့အဋ္ဌိလေအဋ္ဌိဇောရကအာပစ္စည်းသက်ပြီးတဲ့ပုံစံနဲ့တွေ့တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီအဓိကသတိထားမှာကအဲ့ဒီရုပ်တွက်တဲ့လိန်ကိုသတိထားမှာအရန်လို့ပြောလိုက်တာ ਨੇ ပုံလေး ਨੇ အဋ္ဌိလေးရှိတယ်ဆိုတော့သိရမယ်ဣတံလို့ပြောလိုက်ပြီဆိုတာ ਨੇ နပုံလေးကိုသိရမယ်ပေါ့အဲ့ဒီဟာဒီအဲ့ဒါသတိထားမှာပေါ့နော်အဲ့တော့ကျန်တာကတော့ဣတံစိတ်တံတိထတိတိမိတိကိမတံဣမံပုရိတံပတ္တိတောကဲတမိုက်တော်မြတ်စပဲအရန်အဋ္ဌိမှာပါတဲ့အရန်ကိုတွက်အောင်ဒီမှာဗျာအယံအဋ္ဌိဆိုအယံကိုဣမတိပထမဧကဝုတ်တိဝိဘတ်သက်ဣဝတ်သက်ပြီးတော့ဣမနဲ့ပြလိုက်ဣမနဲ့ဩဒီမှာဗျာဣမအဋ္ဌိလေဣမတိပထမဣမလို့ပြီးတယ်ဆိုလို့ရှင်ဒါအဋ္ဌိဆိုတော့ကအပစ္စည်းသတိသားဆိုတဲ့ပုံပေါ့နော်ဒီမှာဗျာဣမတိပထမဧကဝုတ်တိဝိဘတ်သက်အနဘုံတကတယံတိမ်မိဟူသောတုတ်ဖြင့်တိဝိဘဲကြောင့်အဋ္ဌိလေဣမာကိုအယံပြုတေတာတော်လောဘံကတိပိဟူသောတုတ်ဖြင့်တိဝိဘဲကိုခြေအယံကပြီးပါဗျာအယံကပြီးအယံကပြီးဟောအဲ့တော့ဒါဆိုလို့ရှိရင်တော့ဒီမှာတော့
ဒီအနဘုံတကယ်တော့မှာတော့အရင်ပြူတာပဲရှိရတခြားထူထွေမရှိဘူးပေါ့နော်အဲ့ဥပဒေတိဣမတတတပေတောဣမတိအနဘုံတကယ်တပသာအရင်အာတေသောဟောဒီနေသီလို့ပေါ့အဲ့တော့ဥပဒေတိလည်းမှတ်ဆရာမရှိဘူးပေါ့နော်ဒီလိုကအဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီနေ့အနဘုံတကယ်အသိမိမှာပဲရထားအောင်ပေါ့နော်ကောဘေးမြတ်